မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ဂျွန်လ15ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့မှာအိန္ဒိယနိုင်ငံဘက်ကိုပို့ဆောင်ဖို့ဘိန်းဖြူအမြောက်များကိုချင်းအမျိုးသားတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေကဖမ်းဆီးရမိခဲ့ပါတယ်။ရခိုင်ပြည်စစ်တွေမြို့ကိုရန်ကုန်ကနေပစ္စည်းတွေတင်ပို့တဲ့ကုန်သင်းမောတွေမဝင်ရောက်နိုင်တဲ့အတွက်ကုန်စည်းနှုန်းတွေပြန်လည်ပြီးတော့မြင့်တက်လာနေပါတယ်။သတင်းလွှာတွေထဲမှာတော့စစ်ကောင်စီကလွိုက်ကော်မြို့ကိုပြန်လာတဲ့စစ်ဘေးရှောင်တွေကိုဘယ်လိုမျိုးထောက်ပံ့ပေးနေပါသလဲ။လွိုက်ကော်မြို့ကိုပြန်လာတဲ့စစ်ဘေးရှောင်တွေဘယ်လိုအခက်အခဲတွေနဲ့ကြုံတွေ့နေကြရပါသလဲ။မြို့ကိုစစ်ကောင်စီကထိန်းချုပ်ထားနိုင်ပြီဆိုတာဘယ်လောက်အတိုင်းအတာအထိရှိပါသလဲဆိုတာနဲ့အဝေးပြေးလမ်းတွေကိုတော်လှန်ရေးတပ်ဖွဲ့တွေထိန်းချုပ်လာတဲ့နောက်ပိုင်းကားသမားတွေဘဝကပို့ပြီးတော့ကောင်းလာပါသလား။ပို့ပြီးဆိုးသွားသလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့မှာအိန္ဒိယနိုင်ငံဘက်ကိုပို့ဆောင်ဖို့ဘိန်းဖြူအမြောက်များကိုချင်းမျိုးသားတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေကစွန်းနာ73ရဲ့နေကဖမ်းဆီးရမိခဲ့တယ်လို့ချင်းမျိုးသားတပ် CNF ကထုတ်ပြန်ပါတယ်။ချင်းမျိုးသားတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေမှကြာသေးခင်ကထိန်းချုပ်ထားတဲ့တွန်းဆန်မြို့လုံချုံရေးကိတ်မှာစွန်းနာ73ရဲ့နေညနေပိုင်းကကားပေါ်မှာတဲဆောင်လာတဲ့ဘိန်းဖြူစက်ပြခွက်ပူးတထောင်ကိုဖမ်းဆီးရမိခဲ့တယ်လို့ CNF တင်းနဲ့ပြန်ကြားရေးကထုတ်ပြန်ပါတယ်။ဘိန်းဖြူနဲ့အတူဖမ်းဆီးရမိတဲ့ပြည်သူနှုတ်ကိုလည်းမူရင်းစေဝါဆိုင်ရာလှုပ်ထုံလုံးနည်းနဲ့အညီအရေးယူဆောင်ရွက်ဖို့ဖြစ်တယ်လို့လည်းဆိုပါတယ်။ချင်းမျိုးသားတပ်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေဟာချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့နယ်ကြည်ခါမြို့တို့ကိုမေလ23ရက်နေ့ကအလုံးစုံတိမ့်ပိုက်ထိန်းချုပ်ခဲ့ကြတာဖြစ်ပါတယ်။ရခိုင်ပြည်စစ်တွေမြို့ကိုရန်ကုန်ကနေပစ္စည်းတွေတင်ပို့တဲ့ကုန်သင်းမောတွေမဝင်ရောက်နိုင်တဲ့အတွက်ကုန်စည်းနှုန်းတွေပြန်လည်မြင့်တက်နေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။မေလ28ရက်နေ့ကဘင်္ဂလားဒေ့ရှ်ကိုဝင်ပြီးတော့တိုက်သွားတဲ့မုံတိုင်းကြောင့်သင်းမောတွေထွက်ခွင့်ကိုပိတ်ထားရကနေဂျွန်လဇာမိုင်းအထိရန်ကုန်ကနေစစ်တွေကိုလာတဲ့ကုန်သင်းမောတွေကိုစစ်ကောင်စီရဲ့အာဏာပိုင်တွေကထွက်ခွင့်မပြုသေးဘူးလို့ဆိုပါတယ်။ဒါကြောင့်ကုန်ပစ္စည်းတွေအကုန်ဈေးနှုန်းပြန်တက်နေပြီးကျပ်ဦးတစ်လုံးကိုကျပ်600ရှိခဲ့ရကနေလက်ရှိမှာတော့ကျပ်1200အထိဈေးမြင့်တက်နေတယ်လို့စစ်တွေမျိုးကံတွေကပြောပါတယ်။အရခတ်တက်တော်အေအေနဲ့စစ်ကောင်စီတက်တို့အကြားတကြောပြန်တိုက်ပွဲဖြစ်ပွားခဲ့တဲ့2023ခုနှစ်နိုဝင်ဘာလကစပြီးတော့ရခိုင်တပြည်လုံးမှာကုန်းလန်းရေလန်းတွေကိုစစ်ကောင်စီကပိတ်ပင်ထားခဲ့ပါတယ်။ကုန်သင်းမောတွေစစ်တွေကိုထွက်လာခွင့်မပေးတာဟာရာသီဥတုအခြေအနေကြောင့်လို့ဆိုပေမဲ့ဆက်ပြီးတော့ရက်ကြာနေမယ်ဆိုရင်တော့စစ်တွေမျိုးမှာစာနယ်ရိတ်ကပြတ်တောက်လာနိုင်တယ်လို့မြို့နေပြည်သူတွေကပြောကြပါတယ်။ Greenbee မဲဆက်မြို့နယ်အတွင်းကအမှတ်8စစ်ဆောင်စခန်းမှာចောင်းသားចောင်းသူ390ဦးရှိနေပြီးကြားစာပေတင်ကြားရေးဆရာဆရာမနဲ့ចောင်းသုံးပစ္စည်းတွေကိုလိုအပ်နေတယ်လို့စခန်းကော်မတီဝင်တာဝန်ခံကပြောပါတယ်။လိုအပ်ချက်တွေကတော့ဖတ်စာအုပ်ပါတာစုံဖတ်စာအုပ်စာရေးကိရိယာတွေအပြင်ထိုင်ခုံအထိလိုအပ်နေတယ်လို့ဆိုပါတယ်။လက်ရှိမှာတော့စာတင်ကြားနေတဲ့ចောင်းဆရာចောင်းဆရာမစေတနာဝန်ထမ်းအပါဝင်18ဦးရှိနေပါတယ်။အခု2024ခုနှစ်မှာရှေ့ပြောင်းနေထိုင်ရတာကြောင့်နေရာထိုင်ခင်းအတွက်ကိုသာဦးစားပေးဆောင်ရွက်ခဲ့ကြပြီးကလေးများအတွက်စာရေးခုံထိုင်ခုံတွေမပြင်ဆင်ပေးနိုင်သေးဘူးလို့စခန်းကော်မတီတာဝန်ခံတွေကပြောပါတယ်ကချင်ပြည်ဝိုင်းမော်ချီပွေလမ်းပေါ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်း၄ခုကတပ်သားတွေစခန်းကိုစွန့်ခွာထွက်ပြေးသွားလို့အဲ့ဒီတပ်စခန်းအလုံးကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်ထားလိုက်ပြီးလို့ KIO KIA ရဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါရယ်ဝိုင်းမော်ချီပွေလမ်းပေါ်ကစနေခူးရွာထဲမှာတပ်စခန်းချထားတဲ့စစ်ကောင်စီတပ်စခန်း၄ခုကို KIA ကနေဇွန်လ23ရက်နေ့မှာတွားရောက်ပစ်ခတ်ဖို့သွားတဲ့အချိန်စစ်ကောင်စီတပ်သားတွေအလုံးထွက်ပြေးသွားကြတာလို့ပြောပါရယ်ဒါအပြင်ဇွန်လ14ရက်နေ့မှာလည်းရှုံငော်ရွာနဲ့မန်တောင်ရွာတွေကစစ်ကောင်စီတပ်ရဲ့စခန်းနှစ်ခုကိုတွားရောက်တိုက်ခိုက်ဖို့သွားတဲ့အချိန်အဲ့ဒီကစစ်သားတွေလည်းထွက်ပြေးသိမ်းရှောင်သွားကြတယ်လို့ဆိုပါရယ်အဲ့ဒီစခန်းတွေဟာလမ်းသွားလမ်းလာပြည်သူတွေကိုစစ်ဆေးရေးတင်းကျပ်ပြီးအခွန်ကောက်ခံနေတဲ့နေရာတွေဖြစ်တယ်လို့လည်းပြောပါရယ်လက်ရှိအချိန်ဝိုင်းမော်ချီဖွေသွားတဲ့လမ်းမှာစစ်ရေးတင်းမာနေတဲ့အနေအထားမဟုတ်ရင်တောင်စစ်ရေးနယ်မြေလိုဖြစ်နေပြီလို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်
ုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ဘရဒရင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ라이ကော်မျိုးပေါ်မှာပြန်လာနေထိုင်ကြတဲ့ပြည်သူတချို့ကိုစစ်ကောင်စီကဆန်နဲ့ငွေကြေးတွေထောက်ပံ့ခဲ့ပါတယ်ကန္နရာဝတီ Time ကမော်လေးမြာသတင်းပေးပို့ထားပါတယ်ဂရင်းနီဘီ라이ကော်မျိုးပေါ်ရက်ကွက်နဲ့ဂျေးပါတချို့မှာပြန်လာနေထိုင်တဲ့ဒေသတချို့ကိုစစ်ကောင်စီကဆန်နဲ့ငွေကြေးထောက်ပံ့ပေးနေတယ်လို့ဒေသခံတွေကပြောပါတယ်တိလေလုံးစစ်စေးရစတင်ပြီးတဲ့နောက်နီးစက်တဲ့ရှမ်းပြည်နယ်ကိုတိမ်းရှောင်ကြတဲ့ဒေသခံတွေဟာလက်ရှိမှာလွိုက်ကော်မြို့ကိုပြန်ဝင်လာနေကြပါတယ်။ပြန်ဝင်လာတဲ့ဒေသခံတို့ကိုစစ်ကောင်စီက16နှစ်အထက်လူတအုပ်ကိုဆန်နေပြီးပတ်စံနှစ်တောင်ထောက်ပတ်ပေးတယ်လို့လွိုက်ကော်ဒေသခံတို့ကစာနဲ့ရေးထားတာကိုကန်ရိုရီထိုင်းကအခုလိုပြန်ဖတ်ပေးထားပါတယ်။ဆန်နဲ့ပတ်စံတော့ဝေပေးတဲ့၄ချိန်ရှိပြီးစစ်ကောင်စီဖះတာကစမှုစုံမျိုးထုတ်ပေးရပါဘော။တရားကိုဆန်နေပြီးပတ်စံနှစ်တောင်ပေးတယ်။၄ချိန်ရှိပြီးပေးရတော့တလားတကြိမ်ထင်းနေရတာချင်းတော့မကွာဘူး16နှစ်ကနေစပေးရပြောတာကလေးတွေတွေ့ရမပါဘူးအခုလိုထောက်ပတ်မှုတွေပေးနေပေမဲ့နေရပြန်တဲ့သူတွေတဲကတကြိမ်မှမရရှိသူတွေလည်းရှိနေတယ်လို့ကန်ရော်ရီထိုင်းကနေစုံစမ်းသိရှိရပါတယ်လက်ရှိလွိုက်ကော်မျိုးပေါ်ရက်ွက်တွေမှာပြန်လာနေထိုင်သူတွေများလာတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီကနေပြည်သူတွေကိုအခုလိုထောက်ပတ်ငွေပေးတာဟာသူတို့ရဲ့အုပ်ချုပ်ရေးရန်တရားကိုလည်းပတ်နိုင်အောင်ဝါဒဖြန့်လှုပ်ဆောင်နေတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတာအေဆိုးကအခုလိုသုံးသပ်ပြောဆိုပါတယ်စစ်ကောင်စီဘက်ကဟိုငွေကြေးနဲ့ပေါ့နော်ညှခေါ်ပြီးတော့သူတို့အုပ်ချုပ်ရေးလက်ပတ်နေတဲ့ပုံစံမျိုးပေါအောင်တော့မျိုးမျိုးဝါဒဖြန့်မှာပဲပေါ့နော်အများမျိုးသူတို့စူးစမ်းတယ်ဒါမှန်ဒီလက်ကောမျိုးကတော့တေလီလုံးစစ်စင်ရင်နောက်ပိုင်းမှာစစ်မီပြင်ဖြစ်သွားတဲ့အတွက်ဒါစစ်ကောင်စီဘက်ကနေပြီးတော့မှဟိုလက်နေကြီးတွေရောလေရင်ရောအများကြီးအသုံးပြုထားတယ်ပေါ့နော်ဆိုတော့ပြန်လာနေလို့အဆင်ပြေတဲ့အခြေအနေမျိုးမှာတော့မရှိသေးဘူးပေါ့နော်ဆိုတော့အဲ့ဒီအခြေအနေမျိုးမှာစစ်ကောင်စီကသူ့ရဲ့အထက်လူကြီးကိုပဲပြောပေါ့နော်ပြည်သူတွေထင်အောင်ထင်မှားဖြစ်အောင်ပဲပြောပေါ့နော်ဒီအုပ်ချုပ်ရေးလက်ပနေတဲ့ပုံစံမျိုးဖြစ်အောင်အမျိုးမျိုးပေါ့နော်ဟိုလှုပ်ဆောင်နေချင်းတာဖြစ်ပါတယ်ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ17ရက်နေ့မှာစတင်ခဲ့တဲ့တိလေလုံးစစ်စေးကြီးဟာမပြီးဆုံးသေးတာကြောင့်ပြည်သူတွေအနေနဲ့လွိုက်ကော်မြို့ကိုမပြန်ကြသေးဖို့ဒေါ်လာရေးတပ်ဖွဲ့တွေကအတိပေးထားပါတယ်။ဒါအပြင် IEC ကလည်းအတိပေးစာထုတ်ပြန်ထားတယ်လို့လည်းဆိုပါတယ်။ Greenie Bee ချာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှစ်ဥပညာကတော့အခုလိုပြောပါတယ်။ဒီအရစစ်ကောင်စီရဲ့ရန်တရားအောက်မှာပြန်ရောက်ပါမယ်စစ်ကောင်စီရန်တရားလက်ပတ်ဖို့အတွက်သူတို့တော့မှပြန်ပြီးတော့မှကူညီတယ်လို့ဖြစ်တဲ့ကြောင့်မို့ကျွန်တော် IC ကတော့အာဒီပေယုံကလွှဲရင်တော့ဘာမှလုပ်ပြနေစရာအကြောင်းမရှိသေးဘူးပေါ့နော်လွိုက်ကော်မြို့ပေါ်ရက်ကွဲတွေဖြစ်တဲ့လော်ဓမမင်းစုကြည်တရားနှံ့ဘော်ဝါဧက900စတဲ့ရက်ကွဲတွေနဲ့တီရီမင်္ဂလာတောင်ဈေးပတ်ဝန်းကျင်တွေမှာမြို့ခံတွေအများစုပြန်လာနေထိုင်ကြတယ်လို့သိရပါတယ်လွိုက်ကော်မြို့ပေါ်မှာလက်ရှိချိန်ထိမြို့နယ်ဥပဒေချုပ်ယုံပြည်내တရားရေးဦးစီးမှုရုံးပြည်내ပညာရေးမှုရုံးလွိုက်ကော်ခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးနဲ့ဝန်ထမ်းအင်အားတွေပြန်လည်ဖွဲ့လှစ်လည်ပတ်နေပြီလို့စစ်ကောင်စီကပြောဆိုထားပါတယ်။ဂရနီပြည်လွိုက်ကော်မြို့မှာဖောက်ထွင်းခိုးယူသူတွေကြောင့်နေရက်ကိုပြန်လာကြတဲ့စစ်ပေးဆောင်တွေအနေနဲ့ပြန်လည်ထူထောင်ရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ခိတပြန်ရောက်နေတဲ့သူတွေကပြောပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ထားပါတယ်လွိုက်ကော်မြို့ထဲကရက်ကွက်တိုင်းဒီမှာဖောက်ထွင်းခိုးယူခံထားရပြီးတချို့ရက်ကွက်ဒီမှာအေခွန်တက်တက်ပဲကျန်တော့တယ်လို့ဆိုပါတယ်ပြန်လည်ထူထောင်ရေးအတွက်အဆအဆအရရအသေးကနေပြန်စနေရတယ်လို့စစ်ပေးဆောင်တယောက်ကပြောပါတယ်အာပစ္စည်းခိုးတာဆိုတာထပ်ပစ္စည်းယူကြတာပြောပါတော့เนาะပစ္စည်းယူကြတာပြောသေးဆိုလို့ရှင်တော့အရှင်းကန်းတော့သုံးဖက်လုံးပဲပြည်သူတွေလည်းယူပဲတော်လိုင်းဖက်ကကောင်းတွေတချို့လည်းယူကြတာရှိတယ်စစ်တပ်ကလည်းယူတယ်ဒါတော့အပွင့်လင်းဆုံးအမှန်တကယ်ဆုံးပြောရတာဗျာ KNDF ကိုလည်းပြင်ပြရဲ့အနေနဲ့လည်းတို့ကတို့စီကန်းနေအများဟိုပြောပြောမယ်ထိတ်ထုတ်တာရှိအဖွဲ့တိုင်းလို့ပါเนาะခိုးရပါပစ္စည်းအများစုကိုဒီမော့ဆိုမြို့နယ်ချယ်ရီကုန်းရက်ကွက်မှာရောင်းချနေကြပြီးကားဆိုင်ကယ်တွေကိုတော့ဒေသကုတ်ကဲမှုစစ်ဌာနချုပ်ယုံတာကဆမှာဝယ်ယူနိုင်တယ်လို့စစ်ကောင်စီတပ်တွေကရက်ကွက်တချို့မှာကြီးညာထားပါတယ်။ဒါအပြင်ရှမ်းပိုင်းရက်ကွက်မှာလည်းစစ်ကောင်စီတပ်ကတခိုးတွေနဲ့ပေါင်းပြီးဖောက်ထွင်းနေတဲ့အချိန်တွေမှာကင်းလက်ပေးနေတာမျိုးတောင်ရှိနေတယ်လို့ရက်ကွက်တွင်ကျန်ရှိနေသူတွေကဆိုပါတယ်။ရှစ်တန်းကမြေပြင်တည်အရင်မြစ်တယောက်ကအခုလိုပြောပါတယ်။
စတဲ့ဝါလေကြောင့်လည်းသူထိချောက်တာရှိတော့ရှိလိမ့်မယ်။ဒါမှမဟုတ်စတဲ့ကတော့ကျွန်တော်ထင်တော့သူတို့ပဲမကောင်းကြောင်းရအောင်မဟုတ်ဗျာ။ဒီကောင်တွေကမကောင်းတာဖြစ်နေအောင်တော့သူတို့လူကြီးတွေကိုယ်တိုင်ကိုယ်ကခိုးခိုင်းနေဟာတွေသူတို့လူကြီးတွေကိုယ်တိုင်ခိုးပြီးတော့မှပတ်တင်ရောင်းချလိုက်ဟာတွေအဲ့ဒါတွေကရှိရတယ်။ ခရနီပြည်နယ်မှာခရနီပြည်ရဲတပ်ဖွဲ့ KSP ကတခိုးရီကိုဖမ်းဆီးအရေးယူမှုတွေရှိနေပေမဲ့လည်းရဲအင်အားထက်တခိုးအင်အားပုံများနေလို့မနေနိုင်နိုင်ပဲဖြစ်နေတယ်လို့တော်လရင်တပ်ဖွဲ့တွေဘက်ကပြောပါတယ်။လွိုက်ကော်မြို့မှာမေလာနောက်ဆုံးဘက်ကစပြီးနေရပြန်လာသူအနေငယ်ရှိကြပေမဲ့လည်းတချို့ကလိုအပ်တဲ့ပစ္စည်းတွေပြန်ယူပြီးနောက်ပြန်လည်ထွက်ခွာသွားကြတယ်လို့ဆိုပါတယ်။လက်တလုံးမှာတော့စစ်ကော
ကျွန်တော်တို့ရဲ့ကိတ်တွေမှာအရှင်ကထန်ငွေအတောင်ကျန်လာပြီးကုန်ကားတစ်စီးကိုစက်သိန်း30ထက်မနည်းပေးဆောင်နေရတယ်လို့ကုန်တင်ကောင်မောင်းတဲ့သူတွေကတန်လွင်ထိုင်းကိုပြောပါတယ်ကိုဝိုင်းနေရအသေးစိတ်ပြောပြထားပါတယ်နေဆက်ကုန်တော်ရဲ့လမ်းကြောင်းပေါ်မှာရှိတဲ့မြောက်ရီတင်ငန်းကြီးနောင်ကော့ဂရိတ်မြို့တို့မှာစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်တို့ကြားဖြစ်ပွားခဲ့တဲ့နှစ်ဖက်ဆေးရေးခြေနေတွေကြောင့်နေဆက်ကုံတွယ်ရေးအတွက်အရေးပါတဲ့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးအပါအဝင်ဒေါနာတောင်ပေါ်လမ်းဟောင်းတို့ကိုလာနေကြီးပိတ်ထားခဲ့ရတာပါအာရှလမ်းမကြီးနဲ့ဒေါနာတောင်ပေါ်လမ်းဟောင်းတို့ကိုပိတ်ထားတာကြောင့်နေဆက်ကုံတွယ်ရေးအတွက်ကော့ဂရိတ်မြို့မြောက်ဖက်ချမ်းမှာရှိတဲ့ထောက်ကူကိုတောင်ပေါ်လမ်းတ
ကုန်တင်ကားတွေမှာငွေကြေးအဆမတန်တောင်းခံပြီးပြောတဲ့အတိုင်းမပေးပါကရန်ရှာတာတွေရှိနေတယ်လို့ကုန်တင်ကားမောင်းသူတွေထံကနေသိရပါတယ်။ကုန်တင်ကားမောင်းသူတူကတော့အခုနောက်ပိုင်းကာလတွေအတွင်းထိုင်းကုန်ပစ္စည်းတည်ဆောင်ရမှာအစင်းတစ်ကြောင်းတည်းကိုဂေကြေးအဖြစ်ကျပ်သိန်း30လောက်ကုန်ကြတယ်လို့ကုန်ပစ္စည်းစရိတ်ထက်ဂေကြေးပိုများလာတယ်လို့ပြောပြပါတယ်။အခုလမ်းပြရနေရောသွားတာကအခုတက်လဲမရအတက်ကိုခါရွေးသွားတယ်ဆင်းမဆင်းမကြောင်းမဆင်းလို့ရတယ်အခုသွားတာလမ်းကြောင်းအောင်လဲပတ်စံပေးများအခုကိုလို6ပဲလူကြီးကို30 30ကျော်ကုန်တယ်ပြန်လာဆင်းကြောင်းတော့ကျွန်တော်တို့တာကြီးရောအခု50လောက်ဆွတ်မှဒီမှာလမ်းကြီးက30အကျော်လောက်အကုန်22ပြည်ကြီးဒီကြီးကြီးတွေကကိုပို့တင်လာနေတင်ဆောင်မှုဝင်ဆောင်မှုနဲ့အာဟောပြန်ရတယ်သူကတောင်းတစ်ဖြက်တည်းကိုတောင်းတော့6တိုင်းခုနဲ့ပင်ပေးရတယ်။အဲ့ဒီလေပူတဲ့တစ်ဖြက်လက်မတစ်ခုဖြက်တော့ကာကြီး7တိုင်းပေးရတယ်ကျွန်တော်တို့။တို့ကတောင်းချင်းကလို့တောင်းတယ်အဲ့လိုကိုဖြစ်တယ်။နေဆက်ကုံတွယ်ရေးလမ်းပိုင်းတွေမှာမလိုလားတဲ့ငွေကြေးကောက်ခံမှုတွေကိုတက်ဆိုင်ရာအစိုးရအဖွဲ့အပါဝင်ဌာနဆိုင်ရာအကြီးအကဲတွေနဲ့အထူးကြက်မှတ်ဖို့စစ်ကောင်းဆောင်ကပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာပြောထားပေမဲ့ငွေကြေးတောင်းခံမှုပိုဆိုးလာတာဖြစ်ပါတယ်။ကုံတင်ကမောင်းသူနောက်တူကလည်းထိုင်းကိုပစ္စည်းတဲဆောင်ရာလမ်းကြောင်းတစ်လျှောက်ဂေကြီးတောင်းခံတာတွေဆွလွန်းနေတယ်လို့ဂေကြီးများပြီးခုံစင်းလုံးတက်လာတာကြောင့်ပြည်သူလူထုစားဝတ်နေရေးအတွက်စဉ်းစားစီခြင်းတယ်လို့ပြောပါတယ်အဓိကလမ်းကြောင်းမှာပဲအဓိကလမ်းကြောင်းဆိုတာကစဉ်းစားပြောရရင်တော့ဗျာအဲတောင်းတာပြုတာတွေကဆွလွန်းနေတယ်ဗျာအဲ့လိုကြီးကြောင်းပေါ့သူတို့ကလုံကြုံကြီးဆိုတဲ့ဟာကိုပန်းပြပြီးတော့အဲ့လိုကြီးကောက်တော့ခုံစင်းလုံးတွေတက်တာပေါ့အဲ့ဒါနော်ဒါပေမဲ့အဲ့လိုမျိုးကြီးတော့တော်တိုင်တော့ပြည်သူလူထုကြီးအဝင်ရေးတော့တော့ပြတူမှုဆိုတာအခုစမှာချက်တဲနေရည်ဆိုတော့နည်းနည်းရှော့ပေါ်ပြီးတော့မှစဉ်းစားကြည့်တယ်လို့ကျွန်တော်တို့ပြောချင်ပါရဲ့အခုလိုထိုင်းကုန်ပစ္စည်းတဲဆောင်ရလမ်းကြောင်းတစ်လျှောက်ဂေကြီးအစမတန်30နဲ့ချီကောက်ခံတဲ့အတွက်တည်ယူပို့ဆောင်ရေးဈေးတွေမြင့်တက်ပြီးတဲ့နောက်ထိုင်းကုန်ပစ္စည်းတွေပါဈေးနှုန်းထပ်မံမြင့်တက်လာပါပြီလက်ရှိမှာလည်းမိုးရွာသွန်းမှုကြောင့်လမ်းကြောင်းတစ်လျှောက်လမ်းပိုင်းအများစုပျက်စီးနေပြီးမြေကျွန်းနာဘွက်ထပြီးလမ်းချောတာအပြင်မိုးတားရွာသွန်းမှာကဖျက်ဆီးလို့မရတဲ့အတွက်ထိုင်းကုန်ပစ္စည်းတွေကိုခက်ခက်ခဲခဲတည်ယူနေရတာပါမွန်ပြည်နယ်မှာတော့ထိုင်းကုန်ပစ္စည်းတွေဖြစ်တဲ့အခြေခံစားတောက်ကုန်စေဝါအလှကုန်လူသုံးကုန်နဲ့စားလုံရည်သုံးကုန်ပစ္စည်းတွေအပြင်အထွေထွေသုံးကုန်ပစ္စည်းတွေကိုပါဒေသလိုအပ်ချက်အရအဓိကမှားယူတင်သွင်းနေကြရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။